တ်တက်အဝါဟီယော်ရီဆိုတဲ့ကဗျာပကြီးကတွန်းနဲ့ဂီတပြပြေးစီစဉ်တခုကိုစာရေးဆရာပကြီးဆရာနဲ့ကတွန်းဆရာစတဲ့အမှုပညာရှင်တွေကစုပေါင်းပြုလုပ်ခဲ့ကြပါတယ်။ဟီယော်ရီမြကြီးဟာအနေရီနဲ့ရင်ဆိုင်နေရတယ်ဆိုတဲ့အကြောင်းကိုပုံမသိရှိလာစေဖို့နဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကိုပုံမလုံဆောင်လာနိုင်စေဖို့ရည်ရွယ်ပြုလုပ်ကြတဲ့ပွဲလေးဖြစ်ပါတယ်။အဒီခန္ဓာကိုဆရာအော်ပီကျဲကိုမြင့်မိုးအောင်ဆရာမကျူးဒေါက်တာဦးထွန်းလွင်ကိုမြင့်မောင်ကျော်နဲ့တဘာဝပတ်ဝန်းကျင်ဆိုင်ရာတက်ကြွလှရှားသူတွေပူးပေါင်းစီစဉ်ဆောင်ရွက်ကြခြင်းဖြစ်ပါတယ်တကုံမြုပ်နယ်ရောမြင့်ကြီးလမ်းမှာရှိတဲ့ Glory 65မှာဇူလိုင်လ14ရက်နေ့ကနေ16ရက်နေ့အထိဖွင့်လှစ်ပြသခဲ့ပြီးအရာဝတီမြကြီးကိုမောင်ဆောင်ကောက်ွယ်စောင့်ရှောက်နေရတဲ့ဆိုတဲ့အကြောင်းတရုတ်ဘော်ပကြီးကတွန်းဓာတ်ပုံတွေအပြင်ဒဝဲရင်နဲ့စေကန်းနဲ့ပတ်သက်တဲ့သဘာဝပတ်ဝန်းကျင်ထိခိုက်မှုတွေအကြောင်းကိုလည်းဟောပြောသွားခဲ့ကြပါတယ်အခုလိုမျိုးတဘာဝပတ်ဝန်းကျင်ပျက်စီးဆုံးရှုံးမှုတွေပေါ်ပြည်သူလူထုတွေအနုပညာရှင်တွေနဲ့တက်တည်နားလည်တဲ့ပညာရှင်တွေကကန့်ကွက်တားဆီးမှုတွေပြုလုပ်နေတဲ့ကြားကအေယာဝတီမြစ်ပါဝင်မြန်မာနိုင်ငံမှာရှိတဲ့တဘာဝအဖို့တန်တရားစာရတွေကတော့ဆုံးရှုံးနေနိုင်စေဖြစ်ပါတယ်ရှင်